오케이. 행아가. 민글라바 님아디디 냐냐. 송란 세니 2012 ခုနှစ် ညီယော့မြို့ အမေရိကန် ပြောင်စုခြေဆိုင်ပြောင်စုညီကိုရောများညီညာရေးကောင်စီမှာမြန်မာပြည်သူများထံဒီအစီအစဉ်ကိုတင်ဆက်နေပါတယ်ကျွန်တော်ကတော့ဇော်မင်းဖြစ်ပြီးတော့ညီညာရေးကောင်စီရဲ့ USA ဆိုင်ရာဒါရိုက်တာဖြစ်ပါတယ်ကျွန်တော်မေးမြန်းမဲ့ပုဂ္ဂိုလ်ကတော့ရှင်လေးလုံးရေးတော်ပုံကြီးရဲ့ခေါင်းဆောင်တူဖြစ်တဲ့ကိုမိုးဟင်းဖြစ်ပါတယ်ကိုမိုးဟင်းခင်ဗျာဟုတ်ကဲ့ကျွန်တော်တစ်ခါလုပ်ခဲ့တဲ့အင်တာဗျူးအမေးဖြေကတခုမှာကိုမိုးဟင်းပြောခဲ့တဲ့ခွေးအ ရှင်မင်းတက်လို့ပြုံပြင်လေးကိုတည်ကျင်ကြလို့ကျွန်တော်စီကိုအီးမေးလ်တွေများစွာဝင်နေပါတယ်ကိုမိုးကြီးအနေနဲ့ခွေးအရှင်မင်းဇလန်းနဲ့မြန်မာပြည်နိုင်ငံရေးကိုဟိုရှင်ပြီးတော့ရှင်းပြပေးစေချင်ပါတယ်ခါတော့လည်းရွာတူရံမှာတော်ထဲမှာအစာရှာလို့မရတဲ့ခွေးရတယ်ပေါ့ဟုတ်ကဲ့တော်ထဲမှာသူကတခြားခြေစစ်တွေကြားနေတဲ့ရှင်မင်းတော့ရှာမရှာနိုင်ဘူးပေါ့ တော်လည်းမှာတားကောင်မင်းကတော့ရှာမင်းကတော့ကြံရမင်းကဖြစ်ပြီးရွာနောက်ကတ်လာတာပေါ့ရွာနောက်မှာကြက်ဆွဲဝက်ဆွဲလုံးလို့ပေါ့ဗျာဟုတ်ကဲ့ကတ်လာတော့ရွာနောက်ကတ်လာတော့ကတ်လာရင်ကတ်လာရင်အခေါ်ဝါသေးအိန်အိန်အောက်မှာရှိတက်ချန်တဲ့ဟိုဆွဲဖို့ကြောက်ဝင်ဆွဲဖို့အလက်မှာခွေးရောက်ဝင်လာခါကြတော့ချော်ပြီးတော့ခေါ်ဝါသေးကနေပြီးတော့နောက်တစ်နေ့ကြာရင် အဝတ်တွေစီးဆိုးလောက်ထားတဲ့စီးကံရင်းတွေပြုတ်ကြပါတယ်ချော်ပြုတ်ကြပါတယ်ပြုတ်ကြပါတော့အတန်နဲ့ကြောင်းအပေါ်အင်းကြီးပြေးဆန်လာခဲ့တော့သူကခွေးရပါပဲလဲဆိုတော့တင်းကြောင်ဆောင်လိုက်တင်းကြောင်ဆောင်လိုက်ပြီးတော့ဒီထဲမှာဒီကျွန်တော်တို့ခေါ်အိုးထဲမှာခွေးတင်နေပြီဆိုပြီးတော့အဲအကုန်လုံးကဘာလို့လဲနေဆိုတော့ခွေးကိုမှပြီးတော့ ရွာဆမ်းမှာတော်လှန်ပြလိုက်တာပေါ့ဗျာဟုတ်တယ်တေးကြောင်ဆောင်လိုက်တာပေါ့ဟုတ်ကဲ့အဲ့ခွေးလေးရွာဆမ်းမှာပဲကျွတ်သွားပြီးတော့တောင်းကမိုးလေးတစ်ခုမှသွားပြီးတော့အရန်ပင်ပန်းလာတယ်အိတ်နေတာပေါ့မနေ့မိုးလေးနဲ့ခါလာကြတော့မိုးလေးနိုးလာတာကြတော့သူ့ရဲ့ဒီကမှုချင်းရင်းပါဗျာတနေ့တားကောင်နေအကုန်လုံးကစောက်နေတာသူ့မိုးတော့စောက်နေသူအရန်အောင်ပါတော့လန့်ပြီးတော့ခွေးဆိုတော့လန့်ပြီးတော့ပြေးဖ
ချိန်မှာတော့ဘုံကြီးဖြစ်တဲ့ခြင်းတည်တည်ရောကြားရီရောတဲ့တဲ့တော်ဝါလေးဘုံလုံးကသူ့အချိန်မှာထိုင်ပြီးမို့လို့ကြီးထိုင်နေတာသူ့လို့ဆောက်နေတာခြင်းတည်တို့ကြားရပြီတော့ခွေးကလက်နေပြီးတာပေါ့ခွေးဆိုတော့ကြောက်တာပေါ့ဗျာအဲ့မှာတခုပြေးကန်ကြီးမှသူစဉ်းစားလိုက်ပြီးတော့ဘာလို့ကငေါ့လို့ဝိုင်းနေတာဆိုချက်ဆိုခွေးဆိုညံညံနဲ့များတော့ဆက်စဉ်းစားလိုက်တာတော့ကြောက်တဲ့သဘောပေါက်ပါငါတခုပဲဆိုပြီးတော့ကျလိုက်သူ့တခုလုံးကလင်းလန့်နေဗျာမင်းညာခွာအိုးထဲမှာတို့ကြတာတော့အစိမ်းကြီးနေလေးရွှေအောင်တောက်နေတဲ့ဘုံလုံးကနေအောင်အောင်မှာဆိုတော့လက်လက်ဖြစ်နေပါဗျာဩဒါတော့ပဲဆိုပြီးသဘောပေါက်သွားတယ်ခွေးဆိုတော့ဆက်ပြီးတော့ရမ်းမဲ့ဆက်နေလိုက်အောင်မှာဆိုတော့နေတော့အောက်ကနေသူ့တောက်ပေါ်နေရနေပြီးတော့အာအရှင်ကြီးငိုးလာပြီလားဆိုတော့မှခတ်တည်နေအဲ့တော့မှာပဲတော့ဘယင်းလို့ဆိုပြီးတော့သူ့အကုန်လုံးကတတ်မှတ်နေကြပြီဆိုပြီးသဘောပေါက်သွားပြီးတော့ခတ်တည်နေအဲ့မှာစပြီးတော့တောင်းပေါ်ကနေပြီးတော့ဘင်းအောင်ဘင်းတော့ဘင်းဟန်ဆောင်လိုက်တာပေါ့ဗျာအဲ့တော့ခလနာကိုပြောတဲ့အခါကျသူ့တငယ်ချင်းရဲ့အကြောင်းရင်းတငယ်ချင်းတွေဗျာအကုန်လုံးဟိုလိုက်ပြီးတော့ရှာဖို့ရှာဖို့ဆိုးဖို့မိုက်ခက်တယ်ကျန်တဲ့ခွေးအားတွေကိုသူတော့တွတ်တွေ့တယ်ငဏီတို့ငညိုးတို့ငပြားတို့ဘာတွေ့မှာပေါ့ဗျာအဲ့တော့မှသူကဒီကောင်လေးကငှားမှန်းမိသွားလို့ရှိရင်တဲ့ငါ့ကိုတော့ဝိမန်းတည်သွားလို့ရှိရင်ကွာကြလို့ဆိုတော့သူနည်းနည်းစိတ်ပူသွားတာရောအဲ့တော့ဝိဝကြီးကိုသူကအနောက်ဆုံးကိုပို့ခိုင်းလိုက်တယ်သူကဟိုပြင်းနေရတဲ့အတော်ဝေးခွေးအားတွေကိုတော့နည်းနည်းပို့လိုက်ဆမ်းမှာကျန်တဲ့သားကောင်းကိုရှေ့တက်ပေါ့ဗျာအဲ့ကကြတော့ဘူကောင်နဲ့နည်းနည်းတန်ရဖြစ်သွားတယ်ခွေးဆိုတော့အနတ်ခံတာရန်ကောင်းတာကြတော့အနတ်ခံကြည့်လိုက်တော့ဒီကောင်ကိုကနေခွေးအားနဲ့ရဘယင်စီရနေအဲ့မှာခတ်တည်နေတဲ့ကျန်တဲ့သားကောင်းတွေကိုဖြင်းဖြင်းဆက်လုပ်နေတဲ့အချိန်မှာပဲဒီသူနဲ့ဘဝတူခွေးအားရနေပေါ့ဒီကောင်ကငါတို့တည်းကခွေးအားဆိုတေးကနေပြီအနံ့ရငါတို့လည်းတက်ချိန်ပြီးသားမှဆိုတော့ငါတို့လည်းနောက်ပို့လိုက်တာအနံ့ရတော့မှဆိုတော့ဒီကောင်ကငါတို့ဖော်တော့မှဖြစ်တော့မှဆိုပြီးတော့အဲ့မှာခွေးရရင်ဒီဘယ်နဲ့ဝိုင်းပြီးဥထိုက်တာဥလဲဥလိုက်ကောခွေးဆိုတာကဥလို့ရှင်နေနိုင်လို့ရအဲ့မှာအဲ့ခွေး
ခွေအပင်အတောင်ဘုံမှာရမ်းဟိုဥကျင်နေပြီမနေ့အောက်လို့မရတော့လူသိနေရတယ်အော်ကျန်သားကောင်ကြီးအရှင်မင်းကြီးဘာဖြစ်လာတယ်တခုမြန်ဖြစ်နေတာအရှင်မင်းကြီးဘာဖြစ်လဲဆိုတော့အဲ့ဒီပြေးကြတာကမဆုံးတော့မနေနိုင်တော့ပဲနဲ့သူခွေအတွေနဲ့သူလိုက်ပြီးဥထိုက်တယ်ဗျအဲ့တော့မှဒီကောင်ကခွေအဆိုတာပေါ်သွားပြီးကျန်တဲ့သားကောင်ကြီးချင်းသေးလေးကြားနေဖက်လာပြီးတော့ဒီကောင်ကဝိုင်းပြီးတော့ဝိုင်းဆွဲပြီးတော့ကိုက်တတ်လိုက်ကြတယ်ပေါ့ဗျာရာဇဝင်ကဒါခွေအဇန်လန်ကျွန်တော်တို့ပြပမှာထွက်လာကြတဲ့ခါကျတော့ကျွန်တော်တို့ဗမာနိုင်ငံကြီးမှာအဲ့လိုဇန်လန်ကြီးဖြစ်သွားတယ်ဟုတ်ကဲ့ဗမာပြည်တော်နိုင်ငံကကဘာပေါ်မှာအရှင်ဆုံးတော်နိုင်ငံဖြစ်သွားတယ်ဟုတ်ကဲ့1988ကနေစလိုက်တဲ့တော်နိုင်ငံ24နှစ်ဟုတ်ကဲ့62ကနေဆိုတော့ပြောမလို့ပါလေဟုတ်ကဲ့အဲ့တော်နိုင်ငံတစ်လျှောက်လုံးမှာ1988ကထွက်လာလိုက်တဲ့1990ရုပ်ောက်ပွဲကနေစလိုက်တဲ့ဒီဘက်မှာရှိလိုက်တဲ့ဖွဲ့လိုက်တဲ့ဒီမိုကရေစီအဖွဲ့အစည်းတွေဒီမိုကရေစီအင်အားစုတွေတပ်ပေါင်းစုတွေပါတီတွေအစိုးရအဖွဲ့ကောင်စီတွေအကုန်လုံးဒီနေ့ထိနေတာမဟုတ်အဲ့လိုဖွဲ့သွားပြီးတော့ဘယ်ခြားနိုင်ငံတွေတော်တော်ရေးတွေလို့မမေရတခုမှမလုပ်နိုင်ဖြစ်သွားတယ်အဲ့လိုမလုပ်နိုင်တဲ့နောက်ဆက်တွဲကဘာဖြစ်သွားလဲဆိုတော့ဗမာပြည်ဒီမိုကရေစီတိုက်ပွဲကိုအားပေးနေတဲ့နိုင်ငံသားမှရှိနေတယ်။နိုင်ငံကြီးနိုင်ငံနိုင်ငံကြီးရဲ့အဖွဲ့အစည်းတွေကနေပြီးတော့ဗမာပြည်နဲ့ပြပမှရှိနေနိုင်ငံကြီးအင်အားစုတွေဝေးချီထောက်ပံ့မှုဆိုတဲ့သူတို့မလုပ်ချင်တော့ဘူး။အန်စိတ်ပြတ်လာတာ။အဲ့တော့ကျွန်တော်တို့နာမည်ကြီးတောင်းပြီးတော့တခါတဲ့အစဉ်ပြေလို့ရှိရင်ပရမဖွဲ့ထားတာတိုင်းရင်းသားဆိုလို့ရှိရင်တော့လုံသမားဆိုလို့ပြောင်းနေပြောင်းနေဗျာ။လုံသမားကနေပြီးတော့ဆက်လို့ရှိရင်ဝေးကြီးပူပူဇာရနေတော့စင်ပြေမဲ့လိုင်းရတိုင်းရင်းသားဆိုတိုင်းသားပဲရှုလိုက်ပြေးရတယ်ဗျာတိုင်းရင်းသားဆိုတခါဟိုဘက်ကအလို့သမားဆိုအလို့သမားဘက်ကိုပြေးကြတယ်ဗျာနောက်ဘာဆိုပြေးရအဲ့လိုပေါ့ဗျာနောက်ဘာဆိုလဲဘာပေါ့ခေါင်းစဉ်ပတ်ဆိုင်ရမယ့်ခေါင်းစဉ်တော့ကိုတိုက်ပတ်မဖွဲ့ဒီလူလေးပဲလူ350ပဲရှိတယ်ဖြစ်နေတယ်တကယ်လို့နေပြီအဲ့350ပဲဖြစ်နေတယ်အဲ့မှာမှပို့ဆိုတာနိုင်ငံရောက်နေတဲ့ဂျာတဲ့လူတွေပေါ့ဆွေမျိုးရဲဆွေကြီးမျိုးကြီးအင်အားကြီးတဲ့လူတွေပေါ့ဗျာအစင်လားသူတို့ဖေကသူတို့ဖမေကဘာဖြစ်ခဲ့냐ဖြစ်တဲ့ပုံကိုယ်တွေကနေပြီးတော့ဒီဘက်မှာပြောရတာဒီဘက်မှာလည်းကလေးကျူစကားလည်းပူတက်တယ်ပေါ့ဗျာကလေးကျူဘာသာစကားနဲ့ကလေးကျူစာပေရလည်းပူဝီတက်တဲ့ခါကျတော့အဲ့ဒါကိုသုံးချပြီးတော့ပတ်စံရပေါ်ရအောင်သူတို့ရှာလိုက်တယ်ပေါ့သူတို့နိုင်ငံရေးနဲ့သူတို့လူကြီးစိတ်ဓာတ်နဲ့သူတို့ခဲ့တဲ့အစင်လားသူတို့ရဲ့နိုင်ငံရေးအမြော့မြင်နေရဘယ်တော့မဟုတ်ဘူးဗျာသူတို့ငွေရှာတဲ့အပေါက်ကကျွမ်းကျင်တဲ့ခါကျတော့ဒီဘက်ကထွက်လာတဲ့ချုပ်အေးချင်းရှိတဲ့ခေါင်းဆောင်တွေတော့မှသူတို့နောက်ကနေပြီးတော့ခေါင်းညှုပ်ပြီးတော့သူတို့ဆရာကြီးတင်ပြီးတော့သူတို့နောက်ကနေပြီးတော့ခေါင်းတော်ညိတ်ဖြစ်သွားကြပြီးတော့နောက်ကနေမိဆွေတိုက်ပါကြအဲ့တော့ဘာလို့လဲပြပမှာဝေရှာတဲ့အဖွဲ့အစည်းတွေဖြစ်နေပြီးတော့တကယ်နိုင်ငံရေးချိန်မှတက်ကမရောက်တော့ဘူးဥပမာလေကြားမှာရှိတဲ့အမျိုးသားကောင်စီတို့အပါရဆိုင်မှာရှိရဆာအရာဖတ်တို့ခေါင်းတော်အဖွဲ့အစည်းမျိုးတွေအိုစီးရီးယားမှာရှိတဲ့အဖွဲ့အစည်းမျိုးတွေတဘောအာဖဂန်မှာရှိတဲ့အဖွဲ့မျိုးတွေတဘောကကမ္ဘာမှာတောင်အာဖရိကမှာရှိတဲ့နယ်ဆယ်မန်ဒဲလာတို့ရဲ့ကွန်ဂရက်ပေါ်ကမျိုးတွေဖြစ်မလာဘူးဗျ။ဟုတ်ကမာဝီတော်နိုင်ကြီးကဖြစ်မလာဘဲနဲ့အဲ့ဗမာပြည်ပမှာရောက်နေတဲ့ဗမာနိုင်ငံကြီးကောင်းဆောင်တွေအဓိကဂျန်သူကနောက်ထပ်ဗမာပြည်ကနိုင်ငံကြီးကောင်းဆောင်ပဲဖြစ်နေတယ်။သူတို့ကြောက်ဆုံးရန်သူကဟုတ်ပြည်ပမှာအရင်ရောက်လာပြီးသားဖြစ်နေတဲ့အထိုက်အသင့်နေရာလေးရထားပြီးတော့လုံးဝေးချီပိုတရေးရပြီးတော့လုံးနေတဲ့ကောင်းဆောင်တွေရဲ့အဓိကစိုးရိမ်မှုကြီးစစ်ဆိုးရမဟုတ်ဟုတ်ကဲ့တို့ဤတန်းရှင်မဟုတ်တို့အစိုးရဆုံးလူကဗမာပြည်ကထွက်လာမယ်တခြားနိုင်ငံကြီးလောကထဲမှာလောကကံနေတဲ့နိုင်ငံကြီးတမနိုင်ငံကြီးခေါင်းဆောင်ចောင်းသားခေါင်းဆောင်အဲ့ဒီလူတွေကိုတို့အကြောက်ဆုံးနဲ့တို့ရန်လူဆုံးမယ်ဟုတ်တယ်အဲ့လူတွေထွက်လာလို့ရှင်အဲ့လူတွေဒစိတ်လုံးလုံးကတ်ပြီးချာအောင်လိုင်းကြီးလို့ကတ်ဟုတ်ဒါမှမဟုတ်လည်းစိတ်မချအောင်ဟုတ်ကဲ့ချင်းချင်းတွေ့တာဟုတ်လည်းဘာဖြစ်တယ်ညာဖြစ်တယ်ဟုတ်တယ်ချင်းချင်းအာငွေကြေးချုပ်ချင်းရှိတယ်ပါရှိတယ်လူမှုရေးပါရှိတယ်ညာရှိတယ်အစရှိပြီဒစိတို့တို့ကပ်ပြီးတော့သူတို့အနာကိုရောက်မလာအမျိုးမျိုးတားပြီးတော့သူတို့ရဲ့ဒီရနေတဲ့စားပေါက်ညာနှံကာဝါးတယ်အဲ့လိုကာဝါးတဲ့တော့ဘလို့နီးနေမှဒီပမာပြည်ဒီမိုရိုက်ခွဲတော့တယ်ဟေ့ရပြပကနေလုံးဝလုံးလို့မရတော့ဘူးဆိုတော့100%ကျွန်တော်နားလည်ပါတယ်ကျွန်တော်မင်းကိုနိုင်ကိုကျွန်တော်တွေ့ခဲ့တယ်ကျွန်တော်တွေ့ခဲ့တော့ကျွန်တော်ဗမာပြည်ပြန်သွားတဲ့ချိန်မှာကျွန်တော်မင်းကိုနိုင်ကိုတွေ့တယ်ထောင်ကနေမင်းကိုနိုင်ကလွတ်တဲ့နေ့နောက်တစ်နေ့မှကျွန်တော်တွေ့ဟုတ်ကဲ့ကျွန်တော်ဆယ်ကူကနေကျွန်တော်ဝင်သွားတာဟုတ်ကဲ့မင်းကိုလည်းလွတ်တယ်ကြားလို့ဟုတ်ကဲ့တော့တူတယ်ကျွန်တော်မင်းကိုလည်းပြောပြမင်းကိုလည်းငါတို့ပြပောက်လို့မင်းတို့အားကိုးလို့မရဘူး
ငါတို့ပြပါကိုမင်းတို့အခုတည်းကမင်းတို့အားကိုးလို့ရှင်တော့မင်းဒီတိုက်ပွဲကဘာမှအရှင်းတော်နိုင်ဖြစ်သွားလိုက်မယ်တခြားမဟာပြည်ဝါဒီငါတို့တခြားအစီအစဉ်တွေငါတို့ပြောင်းလို့မှဖြစ်မယ်လို့ကျွန်တော်ပြောပြရတယ်ဘာမှမင်းကိုယ်နဲ့ကြောင်းသွားတယ်ခါဒါပေမဲ့ကျွန်တော်ပြောသွားလို့ပြောခဲ့တဲ့အရာတွေကိုမင်းကိုယ်နိုင်တဖြည်းဖြည်းနားရပါလိမ့်မယ်သူဘယ်တော့နားရလာမယ်ဆိုကိုကိုကြီးတို့မင်းကိုယ်နိုင်တို့ဘယ်တော့နားရလာမယ်ဆိုရှင်ပြပါကိုပတ်ဆို့ရပြီးတော့လာထွက်လာပြီးတော့ပြန်မှလာပြီးတော့လိလာတဲ့အခါကျရင်သဘောပေါက်သွားပါလိမ့်မယ်အော်အတော်ဆန်းစုကြည်လဲ plot ဆိုတော့တဘောပေါက်တော့ပါပြီဟုတ်ကဲ့ဒါပေမဲ့တော်စုကြည်တိတ်ချစ်တိတ်ဖို့များတိတ်သဘောတော့ပေါက်မှာမဟုတ်သေးဘူးဟုတ်ကဲ့နော်ပြပါရောနဲ့ကိုဇာကနာတို့လိုကိုကျော်တို့လိုတွေကျွန်တော်ထင်ပါတယ်တဘောပေါက်သွားတော့ပါပြီဟုတ်ကဲ့နော်အဲ့တော့ကျွန်တော်တို့တိုက်ပွဲဟာပြည်ထဲမှာရှိဟုတ်ကဲ့ဘာမာဒီကိုတကယ်ချစ်တယ်ဘာမာဒီကိုတကယ်မြန်လို့တယ်ဘာမာဒီကိုတကယ်ကိုစစ်အုပ်ချုပ်ရေးအောက်ကနေပြီးတော့လူလူအုပ်ချုပ်ရေးဒီမိုကရေစီစနစ်ကိုကြောက်အောင်သွားကြတယ်ဆိုလို့ရှိရင်ဘာမာဒီထဲမှာရှိတဲ့ကျွန်တော်ညီကိုရော်တွေနိုင်ငံရေးအင်အားစုတွေကြောင်းသားတွေခေါင်းဆောင်အကုန်လုံးကျွန်တော်ပြပါလိုက်ခင်ဗျားတို့ရဲ့တိုက်ပွဲကပြည်ထဲမှာပဲရှိတယ်ဟုတ်ခင်ဗျားတို့ပြပောက်ခင်ဗျားတို့တအားမျှော်နေတဲ့မဟာဗျူဟာနဲ့ခင်ဗျားတို့ချလို့ရှင်တော့မှမယ်ဟုတ်နော်အဲ့တော့ဗမာပြည်ရဲ့နိုင်ငံရေးဟာပြပောက်မှာတော့ခွေးအရှင်ပြင်ဇာတ်လမ်းပဲရှိတယ်ဟုတ်ခွေးအရှင်ပြင်ကြင်ကြံတယ်လို့ကြင်ကြံတယ်လို့ကြောက်တော်တိုင်းကြီးကြဆုံးတာဖြစ်တယ်ဟုတ်ကဲ့အဲ့တော့ပြည်ထဲနိုင်ငံရေးမှာခွေးအရှင်ပြင်လို့ဇာတ်လမ်းတို့တွေဆက်ပြီးမပေါ်ပေါက်လာပဲနဲ့အကုန်လုံးလူမှန်နေရာမှန်တဲ့အားလုံးတက်ညီလက်ညီနဲ့ချစ်သက်သွားနိုင်ပါစေလို့ကျွန်တော်ဓမ္မပီအတွက်ကျွန်တော်ဆုတောင်းလိုက်ပါတယ်ဟုတ်ကဲ့ဖြစ်ဖြစ်ပါ